ကျေးဇူးတို့ပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ PDF scan ကိုမီးရှို့ရမှာပါဝင်တဲ့တက်ချက်ကြီးတဦးပြတ်သက်ခံရတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးတိုင်းရင်းနှံချောင်းမြို့အခြေဆိုင်ခလာရ89တန်ရင်ကတက်ချက်တဦးကိုလက်နက်နဲ့ပြတ်သက်ခဲ့တယ်လို့ရင်းနှံချောင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ရေးစီကသိရပါတယ်။အသက်40အရွယ်တက်ချက်ဖိုးလင်းဆိုသူကိုတော့ဇွန်လ20ရက်ညနေ9နာရီလောက်မှာရင်းနှံချောင်းပကဖအဖွဲ့ဝင်တွေရှိတဲ့နေရာတဝိုင်းမှာဆိုင်ကယ်စီးလာတဲ့အချိန်မှာပြတ်ခတ်ဖမ်းဆီးရမှာတေဆုံးခဲ့တာလို့ဆိုပါရယ်သူကလိုက်ဖမ်းတဲ့အချိန်မှာထွက်ပြေးတာသူဆိုင်ကယ်စီးလာတာကိုတားပြီးဖမ်းတယ်အဖမ်းမခံတော့ထွက်ပြေးတာကျွန်တော်တို့မီတာ50အကွာလောက်ကနေပြစ်လိုက်တာပါပြစ်လိုက်တာမှာတနက်3ချက်ထိမှန်ပြီးသေသွားတာလို့ရင်းနှံချောင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ထံကသိရပါဗျ။ပြစ်ခတ်တာကြောင့်တက်ချက်ဖိုးလင်းကတော့နေရာမှာတည်သေဆုံးခဲ့ပြီးတော့အလောင်းကိုတော့ဒေသခံကာကွယ်အဖွဲ့ဝင်တွေကပဲမြေမြုပ်တချို့ခဲ့တယ်လို့သိရပါဗျ။တက်ချက်ဖိုးလင်းကတော့စစ်ကောင်စီစစ်ကြောင်းထိုးတဲ့အခါမှာပါဝင်ပြီးတော့ထောက်လန်းတာတွေလုပ်တဲ့ပြင်ရင်းနှံချောင်းမြို့နယ်ပကဖရဲ့ပွိုင်စခန်းငယ်တစ်ခုကိုမီးရှို့ရမှာလည်းပါဝင်ခဲ့သူဖြစ်တယ်လို့သိရပါဗျ။ကျွန်တော်တို့ရှေးပိုင်းစခန်းငယ်တစ်ခုကိုမီးရှို့တာလဲသူပါတယ်တက်ပြန်ထောက်လန်းနေနဲ့ရဲဝင်းနဲ့သူကရှောက်သွားနေတာပါလို့ဆိုပါတယ်တက်ချက်ဖိုးလင်းနဲ့အတူတူသတင်းတောက်ရှောက်လန်းနေတဲ့စစ်ကောင်စီဘက်ကနောက်ထပ်ထောက်လန်းရေးနှစ်ဦးနဲ့လက်ရှိချိန်ထိရင်းနှံချောင်းမြို့တဝိုက်မှာရှိနေသေးတယ်လို့သိရပါတယ်ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ဇူလိုင်လ22ရက်မနေ့ကအထိစစ်ကောင်စီတပ်သားတွေဟာရင်းနှံချောင်းမြို့ဝင်းကျင်နဲ့ခရယာ89တပ်အနီးတဝိုက်မှာစစ်ဆင်မှုတွေလွတ်ဆောင်ခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်ကလည်းရင်းနှံချောင်းမြို့နယ်ရွာသိမ်းရပ်ကွက်မှာနေထိုင်တဲ့စစ်တပ်ထောက်ခံသူကိုတန်းထိတ်ကိုရင်းနှံချောင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တယ်လို့သိရပါတယ်ဆက်လက်ပြီးတော့မိုးကုံမြို့အဝင်မှာ TNN နေနဲ့ PDF ပူပေါင်းတပ်တွေကိုပြည်သူတွေကအောင်းတပြင်းနဲ့ကြိုဆိုတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကမ္ဘာကျော်ဗရမ်းများမြေမိုးကုံမြို့အဝင်မှာတော့တော်လိုင်းပူပေါင်းတပ်ဖွဲ့တွေဝင်ရောက်လာတာကိုဒေသခံပြည်သူတွေကအောင်းတပြင်းပန်းတွေနဲ့ကြိုဆိုနေကြပါဗျ။ဇူလိုင်လ24ရက်နေ့ညနေ9နာရီမှာမိုးကုံအရှိချမ်းကို TNN နေနဲ့ပူပေါင်းတပ်တွေကစစ်တပ်စကန်အလုံးကိုအပိသက်တိုက်ခိုက်ချင်းမုံလိုက်နိုင်ပြီးဖြစ်တယ်လို့ TNN နေသတင်းနဲ့ပြန်ကြားရေးဌာနကနေအတည်ပြုပါဗျ။ဇူလိုင်25ရက်ကနေဇူလိုင်လ24ရက်နေ့အထိမိုးကုံမြို့ကို TNN ပူပေါင်းတပ်ဖွဲ့တွေကတလကြာတိုက်ခိုက်ပြီးတဲ့နောက်ဒီနေ့မှနောက်ဆုံးလက်ကျန်စကန်ဖြစ်တဲ့မိုးကုံပြူဟာကုန်းကိုပါရရှိခဲ့တဲ့အတွက်မိုးကုံမြို့တစ်ခုလုံးကိုအပြည့်အဝထိန်းချုပ်နိုင်ပြီလို့သိရပါတယ်။တလတာတိုက်ပွဲတွေအတွင်းမှာမိုးကုံမြို့ကနေဟာလက်နက်ကြီးနဲ့အပြစ်ခံရတာ၊လေကြောင်းနဲ့ဘုံကျဲခံရတာတွေကြောင့်စွေတော့ကရရောက်ခဲ့ကြပေမဲ့တော်လိုက်တက်တရားမျိုးအတွင်ဝင်ရောက်လာတဲ့အချိန်မှာတော့အောင်ပြည်ပန်းတွေနဲ့တောင်းတောင်းဖြားဖြားကြိုးစုံနေကြတဲ့ပုံရိပ်တွေကို TNN ရဲဘော်တူကသူ့ရဲ့လူမှုကွန်ရက်ဆာမနာကနေတက်ဆင်ဖော်ပြပေးခဲ့ပါတယ်။မိုးကုံမြို့အနောက်ပိုင်းကစစ်တပ်စခန်းတွေကို6ရက်တာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးဂျော်လာ30ရက်နေ့မှာအပိသက်သိမ်းနိုင်ခဲ့ပါတယ်။မိုးကုံမြို့အရှိချမ်းကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်ဒီနေ့မှာစစ်စခန်းအလုံးကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ TNN ကထုတ်ပြန်ပါတယ်။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းနှောင်ချုံမြို့ကိုဇူလိုင်လ10ရက်မန္လေးတိုင်းစင်ကူးမြို့ကိုဇူလိုင်လ18ရက်နေ့မိုးကုံမြို့ကိုဇူလိုင်လ24ရက်မှာသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။မိုးကုံမြို့ကတော့တစ်တုံညာနှစ်ကုန်ဆစ်စင်ရီဒုတိယလိုင်းရဲ့တတိယမြောက်သိမ်းပိုက်နိုင်ခဲ့တဲ့မြို့ဖြစ်ပါတယ်။တမအုံနယ်မြေမိုးမိတ်မြို့မှာလည်းပဲနေ့လယ်7နာရီကနေစလို့စစ်တပ်ရဲ့လက်ကျန်စခန်းတစ်ခုဖြစ်တဲ့မိုးမိတ်ပြူဟာကုန်းကိုတအောင်တက်တော် TNN တွေကတိုက်ခိုက်ခဲ့သေးတယ်လို့လည်းအသိပေးထားပါတယ်။ဆက်လက်ပြီးတော့စစ်ကောင်စီရဲ့အထိမ့်သိမ်းခံနေရတဲ့ဦးသိန်းဝေရိုမ strategic ယာရုကနေဆင်းပေးရတဲ့ strategy အကြောင်းကိုဖော်ပြပေးပါမယ်။မြန်မာစစ်ကောင်စီဟာဖမ်းဆီးထိန်းသိမ်းထားတဲ့ခရိုနီလုပ်ငန်းရှင်ဦးသိန်းဝေကို search ban ကတော့စီဝအခြေဆိုင်သူ့ရဲ့ Yuma Strategy Holding Limited ရဲ့အမှုဆောင်ဥက္ကဋ္ဌယာရုကနေဆင်းတဲ့အကြောင်းဘလွန်ဘတ်သတင်းကဖော်ပြပါရယ်မြန်မာမြေဦးသိန်းဝေခေါ် search ban ကတော့ကုမ္ပဏီရဲ့ Director တဦးဖြစ်နေလက်ရှိယာရုကနေချက်ချင်းနှုတ်ထွက်မှာဖြစ်တဲ့အကြောင်း Yuma ကဗုဒ္ဓဟူးနေ့မှာတင်သွင်းတဲ့စာရေးစာတမ်းတစ်ခုမှာပြောကြားခဲ့တဲ့အကြောင်းသိရပါရယ်ဒီ HM အကျိုးဆောင်ကုမ္ပဏီကတော့သူ့ရဲ့အကြီးဆုံးသားဖြစ်သူအမှုဆောင်အရာရှိချုပ်နဲ့ဘုံဖွဲ့ဝင်တဦးလည်းဖြစ်တဲ့ Melvin Pan ကိုဥက္ကဋ္ဌအဖြစ်ခန့်အပ်ခဲ့ပါတယ်။ဦးသိန်းဝေနဲ့တခြားကုမ္ပဏီအရာရှိတွေဟာစစ်ကောင်စီရဲ့စစ်မေးခံနေရပြီးတော့နေပြည်တော်မှာနေအကျယ်ကျုပ်ဖမ်းထားတယ်လို့သတင်းမြစ်တွေကဆိုပါတယ်။မကြာမီမှာတရားအစွဲခံရတော့မယ်လို့လည်းဆိုနေကြပါတယ်။ဦးသိန်းဝေကတော့စစ်ကောင်စီဟာနေပြည်တော်မှာခေါ်ယူစစ်မေးနေတဲ့အကြောင်းကုမ္ပဏီဘက်ကလည်းအတည်ပြုခဲ့ပြီးစစ်ဦးနိုင်ငံမှာရှိတဲ့ယူမလုပ်ငန်းစု Yuma Strategic Holding ရဲ့အစုရှယ်ယာတန်ဖိုးတွေကျဆင်းခဲ့တာဖြစ်ပါရဲ့ရှင်။
ဆက်လက်ပြီးတော့မိုးမောင်းမြို့မှာရှိတဲ့ခမာယာ439တရင်ကို KIA ကသိမ်းပိုက်ထားတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။ကချင်ပြည်နယ်မိုးမောင်းမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ခမာယာ439တရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် KPDF ပူးပေါင်းတပ်ဖွဲ့တွေကဒီမနေ့ဇူလိုင်လ24ရက်မှာသိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။ဇူလိုင်လ24ရက်နေ့ညပိုင်းကတော့မိုးမောင်းနယ်ဗမော်မြို့ကြားမှာရှိတဲ့မိုးမောင်းမျိုးဆောင်တပ်ခမာယာ439ကို KIA နဲ့ပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်ခဲ့တာဖြစ်ပါတယ်။ည7နာရီလောက်ကသိမ်းလိုက်တယ်လို့သိထားတယ်။မနက်ကလေးကလေနေတဲ့ဘာတိုက်နေတာညကတော့ရသွားပါပြီလို့ကချင်စစ်ရေးသတင်းမြစ်ကဆိုပါတယ်။ KIA ဟာမိုးမောင်းမြို့မှာရှိတဲ့ခမာယာ439ကိုပြီးခဲ့တဲ့မေလ9ရက်နေ့ကစတင်လို့တိုက်ခိုက်ခဲ့တာဖြစ်ပြီးတော့တလကြော်ကြာတိုက်ပွဲတွေရက်စဲပြီးတဲ့နောက်ယမန်နေ့မနက်ပိုင်းမှာပြန်လည်ထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့ကြောင်းသိရပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့ကမိုးမောင်းမြို့မှာရှိတဲ့ခမာယာ439တရင်ရှိရာကိုတပ်ချက်ကကားတွေနဲ့စစ်ကြောင်းထိုးလာတဲ့အတွက် KIA နဲ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဟာဇူလိုင်လ19ရက်နေ့မှာမိုးမောင်းမြို့က9မိုင်ကျေးရွာအနီးနဲ့မန်းပုံကျေးရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ခမာယာ439ကတော့မိုးမောင်းနယ်ဗမော်ကြားမှာရှိတဲ့အတွက်စီရီဟာဗမော်မြို့အဆက်အထိကျေပြန့်လာနေပြီးတော့ခရိုင်ရခချင်းပြည်နယ်မှာရှိတဲ့မန်စီမိုးမောင်ဆွမ်ပရဘန်ဝိုင်းမော်ဖောက်ကန်တနိုင်းကြည်ဝေးလိုင်းစာစတဲ့မျိုးနယ်တွေကစစ်ကောင်စီစခန်းတရာကျော်ကိုသိမ်းပိုက်ရရှိထားကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့လာရှိုးအရှိမြောင်တိုင်းစစ်ဌာနချုပ်ကို MNDA ကသိမ်းပိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့အရှိမြောင်တိုင်းစစ်ဌာနချုပ်ရမခါကိုကိုကန့်တမ်ရော MNDA ကအလုံးစုံသိမ်းပိုက်ရရှိထားပြီဖြစ်ကြောင်းသိရပါတယ်။MNDA လာရှိုးမြို့မှာရှိတဲ့စစ်ကောင်စီရဲ့အရှိမြောင်တိုင်းစစ်ဌာနချုပ်ကိုဇူလိုင်လ25ရက်နေ့မနက်4နာရီမှလုံးဝသိမ်းပိုက်နိုင်ပြီဖြစ်တဲ့ကြောင်းစစ်ရေးသတင်းမြစ်ထံကသိရပါတယ်။လာရှိုးမြို့မှာတော့23ရက်ကြာတိုက်ပွဲဖြစ်ပွားပြီးတော့နောက် MNDA ကလာရှိုးမြို့ကိုအလုံးစုံထိန်းချုပ်လိုက်ကြောင်းသိရပါတယ်။လာရှိုးမြို့လူမျိုးရေးတော်လိုင်းရေးလှုံ့ဆော်မှုဟာစစ်ကောင်စီရဲ့အရှိမြောင်တိုင်းစစ်ဌာနချုပ်တစ်ခုလုံးကိုလုံးဝသိမ်းပိုက်နိုင်တဲ့အထိတမိုင်းဝင်အောင်ပွဲတစ်ခုဖြစ်တဲ့ကြောင်း MND တပ်ရဲ့ရှေ့တန်းစစ်ဌာနချုပ်ကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတော့လာရှိုးမြို့အတွင်းမှာရှိတဲ့ခလာယာ40တဲ့ခလာယာ68ခမာယာ922နဲ့ခမာယာ900စတာတွေကိုအလုံးစုံသိမ်းယူနိုင်ခဲ့ပြီးတော့ဒီနေ့မှရမခါစစ်ဌာနချုပ်ကြီးတစ်ခုလုံးကိုသိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့အင်အားအလုံးရင်းနဲ့လက်နက်ကြအညာခံတာတွေရှိတယ်လို့စခန်းထွက်ခွာပြေးတဲ့သူတွေလည်းရှိတဲ့အကြောင်းသိရပါဗျ။စစ်ကောင်းဆောင်ဟာအခုရက်ပိုင်းအတွင်းမှာလာရှိုးရမခကိုမကြားစေဖို့အတွက်စစ်တိုင်းမှုအသေးခံအပ်ပြီးတော့ခုခံစစ်ပြင်ဆင်ဖို့ဆာလာအိတ်အလုံးတစ်သိန်းနဲ့စစ်ကူအင်အားတွေကိုလေရင်နဲ့ပို့ဆောင်ခဲ့ပါဗျ။လာရှိုးမြို့သိမ်းတိုက်ပွဲကာလမှာအသေးခံအပ်ထားတဲ့ခံရတဲ့တိုင်းမှုဘုံမှုချုပ်တိုင်းမှုဘုံချုပ်စိုးလိုင်ကတော့သူရဲ့မိသားစုကိုလုံခြုံတဲ့နေရာကိုတွားရောက်ပုံဆောင်ကအောက်ခြေအရာရှိစစ်တီတွေကိုအမိတ်ပေးစစ်ခိုင်းတဲ့အတွက်ရမခအတွင်မကျေနပ်မှုဖြစ်ပေါ်ခဲ့ကြောင်းတက်တွင်သတင်းမြစ်တွေထံကသိရပါတယ်ရှင်။